ရန်ကုန်ရောက်ပြီဆိုရင်ပြုံလမ်းမဲ့ဟိုရောက်ပြီဆိုတာနဲ့ခဏကိုပြောမှာစားမဖြစ်ပဲ Hello အားလုံးပဲမင်္ဂလာပါရှင် B40 blog ကနေကြိုဆိုပါရင်ရှင်မေကဒီခါပေါ့နော်တရုတ်တန်းရောက်တော့မှတရုတ်တန်းရောက်ပြီဆိုရင်မစားမဖြစ်စားသွားတဲ့အရာလေးကိုမြေသွားစားဖြစ်ပါရဲ့ရှင်အဲ့ခုမင်းနဲ့တူတူပေါ့နော်တရုတ်တန်းကိုဘာရေးသွားစားမလဲဆိုတာဆက်လက်ပြီးကြည့်လိုက်ကြရအောင်နော်ဒါလေးကတော့တရုတ်တန်းမှာရတဲ့ပေးရကြော်ဆိုင်တွေဖြစ်ပါရဲ့ရှင်ကိုင်းခုမေကတရုတ်တက်မှာပေါ့နော်အခုလိုပရိကြော်ရေးအသီးနှံနေသွားကြည့်ပြီဆိုရင်တော့ဒီတရုတ်တက်ရောက်ပြီဆိုရင်ကနန်းကော်ကြော်ကတော့မစားမဖြစ်ပါပေါ့နော်ကိုင်းမေကတော့ကနန်းကော်ကြော်စားခြင်းလို့ဒီမိုးရွာရဲမှာတကူတကာဒီညနှစ်ကြီးမှာပေါ့နော်ပတ်ရှာတဲ့ချိန်မှာလင်းလင်းဆိုရဲကနန်းကော်ကြော်ဆိုင်လေးကိုတွေ့ခဲ့ရဖြစ်ပါရဲ့ရှင်ဒီလင်းလင်းဆိုရဲကနန်းကော်ကြော်ဆိုင်မှာကော်ကြော်ကိုအပြော့ကြော်နဲ့အကျွတ်ကြော်ဆိုပြီးတော့2မျိုးရပါတယ်ရှင်မေကတော့2မျိုးလုံးကိုမှာခဲ့လိုက်ပါတယ်ရှင်ဒီလင်းလင်းဆိုရဲကနန်းကော်ကြော်ဆိုင်ကညနေ9နာရီရရင်ည7နာရီခွဲထိရတာဆိုတော့ညဆိုရင်ဘိုက်စာရဲ့ချိန်စားကျင်တဲ့ချိန်ပဲချိန်မစိုးထပြီးတော့သွားစားလို့ရပါတယ်ရှင်တပွဲမှာလည်းကနန်းကော်ကြော်ကဘာယူ1000ဆိုတော့လေတော်တော်လေးကိုတန်ပြီးတော့တော်တော်လေးလဲစားလို့ကောင်းခဲ့ပါတယ်ရှင်ဒါလေးကတော့တပွဲကို1000တန်ပါဆယ်ပွဲလေးပဲဖြစ်ပါရဲ့ရှင်ခုလိုမျိုးဘူးဆိုလဲပိတ်လို့မရအောင်ထိအများကြီးပေါ့နော်ဒီကနန်းကော်ကြော်အကျွတ်ကြော်လေးရလဲရခဲ့ပါတယ်ရှင်ဒီဆိုင်လေးရဲ့ဆိုင်လေးစားလေးကတော့မဟာဗန္ဒူလနဲ့လမ်းမတော်ထိပ်တက်ပေါ့နော်မီးပွိုင်ထိပ်မှာရွှေနန်းတော်ရွှေဆိုင်ဘေးချင်းကလေးမှာဖွင့်ထားပါတယ်ရှင်ဒါလေးကတော့မိမာထားတဲ့ဘဲဥနိုင်ချင်းနဲ့ပေါ့နော်ကနန်းကော်ကြော်အပြော့ကြော်လေးပဲဖြစ်ပါရဲ့ရှင်ဒီလင်းလင်းကော်ကြော်ဆိုင်လေးကဖွင့်လာလဲနှစ်ပေါင်း35နှစ်တိုင်တိုင်ရှိခဲ့ပါပြီရှင်ဒါမဲ့လေးကောင်းကလားဒီငွေကိုလေအပြုတ်ကိုလည်းနည်းနည်းကျွတ်လေးဟိုလေးဒီကြောက်ကြောက်လေးနဲ့လမ်းကော်ကြော်စားကြလို့ပေါ့နော်ဒီဘန်နူလာလမ်းမတော်နော်လမ်းမတော်လမ်းထိန်နဲ့ဘန်နူလာတောင်းမှာပေါ့နော်လင်းလင်းကော်ကြော်စားကိုမရောက်မကကိုမှမိုးရွာရေလာစားငွန်ရန်ကုန်ရောက်ပြီဆိုရင်ပြုံလမ်းမဲ့ဟိုရောက်ပြီဆိုတာနဲ့ခဏကိုပြောမှာစားမဖြစ်ပဲ traditional တခုဖြစ်ပုံနဲ့ဖြစ်နေတာဒါလေးကတော့မေမာထားတဲ့ကနန်းပြော့ကြော်လေးပဲဖြစ်ပါရဲ့ရှင်ဟုတ်တယ်မွေးနေတာကနန်းသားဆိုနန်းလေးကိုမွေးနေတာဒါအပြော့ကြော်ကနန်းသားရလည်းအများပဲဘဲဥရလည်းလုံးဝနိုင်ချင်းဒီနေ့မိုးရွာရွာလေးပေါ့နော်မိုးရွာရွာတကယ်တော့အိမ်သားနေမိုးရွာရွာမရမကကိုစားကျင်လုံးကိုမရမကကိုပေးခဲ့ပြီးတော့အိုင်းဆောင်တာမရတော့ဒီနေ့ကပေါ့နော်တရုတ်တန်းဘက်ကိုမုံနေအကုန်စားဖြစ်တယ်တရုတ်တန်းမှာစားမဖြစ်ပေါ့နော်စားရမယ်ဟာလေးလည်းမကနန်းကိုကြော်လေးလည်းစားခဲ့ပေါ့နော်အခုမေးဘလော်လေးကိုညမှာပဲစုတ်တက်လိုက်တော့နော်နောက်ဘလော့မှာဘယ်နဲ့စုတ်သိမယ်နော်အားလုံးပဲကတာ